လက်ကတွေဖြူစလုံကနထွေးမှုနဲ့ကြိုးစားပါတယ်စပင်တွေကိုပုံစံသွင်းပြီးခင်မိသွားအောင်ဒီဇိုင်းဆင်တယ်ကိုလုံးကိုပေါင်းနေပြီးတော့စပင်တွေကိုကောက်နေဖြောင်းမယ်ကွန်ပျူတာတက်ကနစ်နဲ့အင်ဂျယ်လေးကိုလှပသွားမယ်လှပတရားလိုင်းတော့ပင်တစ်စတော့လေဝတ်တော့ပစီမြာမှာဘီခွာကလေးတစ်ခွပန်းကိုရီတို့လိုအပ်ပါသည်ရှိဇမ်းမစပင်ကိုကလစ်ဖြင့်မြတ်ပါနောက်ချမ်းစပင်သုံးပုံတစ်ပုံကိုတည်ရပင်စီပါ၎င်းစပင်ကိုအခွေလုပ်ပါကိုရီပြန်ပါနောက်ချမ်းတဝက်သည်၎င်းအခွေကိုလာပတ်ပါကျန်းနောက်ချမ်းတဝက်ကအခြားဘက်မှ၎င်းအခွေကိုလာပတ်ပါအနေစဉ်ကိုရီပြန်ပါသပင်တည်တဲ့စီရင်ဖြစ်သည်ရှေးချမ်းသပင်ကိုတင့်တော်သလိုအခွေလုပ်ပါ။ဒီကွာဘန်ကိုနှပစွာပန်းစင်ပေးပါနှပတော့လောက်ခင်စိုးပိုင်ကိုတိုင်းတွန်းပင်စစ်စုံဖြစ်အကျိုးတင့်တယ်စွာတွေးရပါမည်ပါတယ်နောက်ထပ်လည်းအရန်ကြိုးစားပါမယ်ရှင်ဟုတ်ပြီပါစေ